คอมเมนต์ตู่โดกะเล PDF UGF กะเลမြို့ပြပျောက်ကြားအဖွဲ့ကဒီနေ့စစ်ကောင်စီတပ်ဖွဲ့ဝင်နေတိုက်ပွဲဖြစ်တယ်လို့ကြားလို့ပါခင်ဗျအဲ့ဒါဘယ်နေရာမှာဘယ်လိုဖြစ်တာလဲပြောပြပေးပါလားခင်ဗျာကျင်းဆိုင်နဲ့ဇင်္ဂလင်းကြားဗျကျွန်တော်တို့7နှစ်နာရီကြော်ကြော်လောက်ညားမယ်ဗျကျွန်တော်တို့ကတရင်ရလို့သွားတိုက်တာပါဗျစစ်ကောင်စီတပ်ကားတွေမျိုးရဲထွက်လာတဲ့အတွက်ကျွန်တော်တို့တရင်ပေးပါတယ်ဗျကားကတော့ချင်းဆိုင်ရွာရှိမှရပ်ထားခဲ့ပါတယ်ဗျကျွန်တော်တို့နှံနှက်ပင်ကြားတွေကိုသူတို့ကချီချင်းနဲ့ရှောက်လာပါတယ်ဗျကျွန်တော်တို့ကစခွဲလိုက်ပါတယ်ဗျစာခေါ်တဲ့အချိန်မှာတို့ကအားလုံးကိုလိုက်ပြစ်ပါလေကပြစ်တဲ့အချိန်မှာကျွန်တော်တို့အထောက်နဲ့ကြည့်ပြီးမှတခါမန်မလူတောင်းနဲ့ကြည့်ပြီးမှကျွန်တော်တို့ပြန်ခွဲပါလေကတို့လာတဲ့လမ်းတစ်လျှောက်မှာကိုမင်းတို့ကဘုံနေထောင်ထားတယ်အဲ့လိုလားဟုတ်ပါလေဗျဟုတ်ပါလေဗျကျွန်တော်တို့ခုနှစ်ရင်းမြောင်းလောက်ကတည်းကကျွန်တော်တို့အဲ့ပစ္စည်းတွေကိုထောင်ထားပါလေဗျကျူတင်ကျင်ထားတဲ့အချိန်မှာတို့ကကျွန်တော်တို့ရဲ့နိုင်ခွင်ထဲကိုရောက်လာတဲ့အချိန်မှာကျွန်တော်တို့ခွဲလိုက်ပါလေဗျခွဲလိုက်တဲ့အချိန်မှာအခုဘူကြီးတယောက်ကသုံးဖွင့်ဘကုံဘက်အစရဲအုတ်ထုတ်တွေမိတိုင်းကျိုးတွေခဏတည်းရအကုန်လုံးပြတ်ထွက်လွတ်မိမာတွေကိုကျွန်တော်ကောက်ပြီးမှညနေလည်းမကောက်ပြီးမှပြန်ခဲ့ပါလေဗျအဲဒီမိုင်းပေါက်လိုက်ရင်တော့ဒီ300ပတ်ဝန်းကျင်ကတော့မလွယ်ဘူးကြအကုန်လုံးပြတ်ဆောင်သွားမှာဗျအဲဒီမိုင်းလုံးပေါ်မှာတော့ရက်နေရင်ကျွန်တော်တို့ဟိုအရက်ခေါင်းလေးတို့ထန်းတစ်ဖြားလောက်ပြီးပြစ်နေမှာဗျမြောက်တက်သွားရင်အဲဒီဒဲ့ကညာရင်တော့မြောက်တက်သွားရင်မိတိုင်းတောင်ကျော်ရပြအဲ့ဒါမှမရှိမြောက်တက်သွားရင်ကြာကြည့်တာကကျွန်တော်တို့တော့ပေါ်ပြောရင်အတောင်300ပတ်ဝန်းကျင်လောက်မှာတော့ကြာနေရတဲ့ဒါကြီးကြာဒီကျုပ်ပဲကြာသွားတယ်ဗျကြာဆုံးမှုကတော့ကျွန်တော်တို့မန်ဘလူးနဲ့ကြည့်ရတဲ့အချိန်ဒီတိုင်းမှာတော့15ရောင်းနဲ့20လောက်မယ်လို့ရောက်မယ်လို့ထင်ပါတယ်ဗျကျွန်တော်တို့လည်းပါခွဲပြီးရင်တို့ကဖြစ်ပြလို့ကြည့်ရပါတယ်ဗျတည်ဆုံးသွားတဲ့လူတွေကိုစစ်ကောင်စီဘက်ကကောက်မသွားဘူးလားတည်ဆုံးသွားတဲ့လူတွေကိုချက်ချင်းကောက်သွားပါတယ်ဗျအဲဘူကြီးရဲ့အလောင်းကတော့6မှမှာဖြစ်သွားလို့ဘလူးတွေကောက်သွားမှန်းတော့ကျွန်တော်တို့စစ်မကြည့်ခဲ့ရပါဘူးကြည့်ရပါတယ်ဗျကျွန်တော်လည်းခွဲပြီးအုတ်ထုတ်တဲ့ဖက်နဲ့တည်းကနိုင်ခွဲတဲ့နေရာမှာကုန်ကောက်ရပါတယ်ဗျအဲ့ဒီမှာတူရင်ကွေဘေးနားတွေမှာကြာနေပါဗျဒီကစီလွတ်နေတာမှာဗျဒီနေ့ဖြစ်သွားတဲ့တိုက်ပွဲမှာစစ်ကောင်စီဘက်ကအင်အား80လောက်ရှိပါတယ်ဗျတို့ကအဲ့တော့မိုက်ခွဲတော့ပြမပစ်ဘူးလားကိုမင်းတို့ပစ်ပါတယ်ဗျလက်နေကြီးတွေနေရောအကုန်လုံးပေါက်လိုက်ခွဲမှပစ်ပါတယ်ဗျပစ်တဲ့အချိန်မှာကျွန်တော်လည်းမလွတ်လွတ်အောင်ရုံးထွက်ပြီးမှပြေးခဲ့ရတာဗျကိုမင်းတို့ဘက်ကထိခိုက်တာရှိသေးလားကျွန်တော်တို့ကတော့ထိခိုက်တိုင်ရပါတယ်ခုမှမရခဲ့ပါဘူးကြီးလွတ်လွတ်ကျွင်းကျွင်းနဲ့ဆုတ်လာနေမှာလေဗျအဲ့တော့အဲ့ဒါပြီးတော့တို့ဘာတွေဆက်လုပ်ကြလဲစစ်ကောင်စီဘက်ကအဲ့ဒါပြီးတော့ကျွန်တော်တို့အခုမိုင်းခွဲတဲ့နေရာမှာကျွန်တော်တို့အဲ့ဒီနားကတစ်ချံနေရောမရှိပါဘူးဗျအဲ့နားအကောက်လို့လိုက်ပြောမရှိပါဘူးဗျအိမ်ရောမရှိသွားပါလေဗျတခြားဝတီရဲ့ဘိုင်းမှာကိုမင်းတို့တပ်ဖွဲ့တွေနဲ့ဖြစ်တဲ့တိုက်ပွဲတွေမှာအခုစစ်ကောင်စီဘက်ကဘယ်လောက်အကြဆုံးရှိလဲမနေ့ကတော့20လောက်ကြာလို့ပြောတယ်ဗျအဲ့ဒါဘယ်နားမှာလဲခင်ဗျကမွင်းချောင်းဇော်ပြီးရနားမှာဗျမကဘွေးအနောက်ဖက်ဗျကျွန်တော်တို့ကလေး PDF အဖွဲ့တွေနေပဲဖြစ်တာပါဗျကျဲကတော့ရေမချိုးရမနေ့ရရှိပြီတော့ကျွန်တော်တို့9ရက်ရှိပြီပဲ9ရက်ရှိပြီပြန်ရအောင်ချိုးမနော်ပြီးခဲ့တဲ့16ရက်နေ့ကကိုမင်းတို့ဒီကလေးမျိုးနယ်ပဲအဲ့ဒီမှာရွာတွေ့ရမှာကလေးမလေးတွေဖန်ခံတဲ့ကိစ္စအဲ့ဒါလဲကိုမင်းတို့ဘယ်လိုသိလဲဘယ်လောက်သိလဲပြောပြပါဦးခင်ဗျဟုတ်ကဲ့ကလေးမလေးတွေဆရာဖန်ခံတဲ့နေရာကကျွန်တော်တို့ BDS ခန်းနေပါဗျ။အဲဒီ BDS ခန်းနေကိုတို့ကဝင်ပြီးမှလက်နေကြီးနေထူးရဗျ။လက်နေကြီးနေထူးတဲ့အချိန်မှာကျွန်တော်တို့တခန်းမှာရှိတဲ့လူတွေကအားလုံးကဝင်ခြေရန်ကိုဝင်ပြီးမှတိုက်နေတဲ့အချိန်မှာလက်နေကြီးနေထူးလို့အဲဒီမှာတယောက်ကလက်နေကြီးမှန်ပြီးမှလဲနေပါလေဗျ။အဲလဲနေတဲ့အချိန်မှာတယောက်ကလည်းဖြားနေပါလေဗျ။ဖြားနေတဲ့အချိန်မှာအဲဒီဒီနာပြီမလေးတွေကတို့ကိုပြုစုရင်းနဲ့ပြန်ပြီးမှဖန်ခံခဲ့ရတယ်ဗျ။အဲဒီမှာယောက်ျားလေး2ယောက်နဲ့မိန်းကလေးကိုယောက်ပြတယောက်ကအဲ့ဒီနေ့ကြီးချစ်လို့တည်သွားတယ်ဗျယောက်ျားလေးနှစ်ယောက်ကတော့သူတက်ပြစ်ခဲ့ပါလေဗျအဲ့မိန်းကလေးတန်နဲ့၈ယောက်ကတော့သူတို့ဒီနေ့ခေါ်သွားတယ်လို့ပြောပါတယ်ဗျဘယ်ကိုခေါ်သွားရလဲခင်ဗျသူတို့ထုတ်တဲ့လမ်းကိုခေါ်သွားပါတယ်ဗျအဲ့ဒီကနေပြီးမှတိဆိုင်ရွာတောင်ပိတ်မကပွဲရွာဖုန်းချောင်းကိုခေါ်သွားတယ်လို့ကြားပါတယ်ဗျမနေ့ကကြားတဲ့သတင်းတချို့မှာသူတို့ဖမ်းထားတဲ့အဖွဲ့တွေကိုကိုမင်းသူတို့ဒီ PDF တွေကထပ်ပြီးဝိုင်းထားတယ်ဆိုပြီးသတင်းကြားလို့အဲ့ဒါမဟုတ်ဘူးလားဟုတ်ပါတယ်ဗျသူတို့ကိုဖန်ထားတဲ့ဟာကိုဝိုင်းထားတာမဟုတ်ပါဘူးသူတို့မထွက်ရတော့ဗျာကျွန်တော်တို့ကလည်းဝိုင်းတယ်လို့ဖြစ်နေတာပါဗျာသူတို့လွတ်ပေးဖို့ကိုမင်းသူတို့ဒီကလေး PDF အဖွဲ့တွေနဲ့စစ်ကောင်စီတပ်ဖွဲ့တွေကြမှာစစ်ဆန်ညှိနှိုင်းနေဆိုတော့ဟုတ်လားခင်ဗျာစစ်ဆန်ညှိနှိုင်းနေဆိုတာတိတိယောက်ယောက်ကြီးမဟုတ်ပါဘူးဗျာသူတို့ကကျွန်တော်တို့ကိုလမ်းဖွင့်ပေးပါလို့ပြောပါတယ်ဗျာကျွန်တော်တို့ကလမ်းဖွင့်ပေးရင်လည်းသူတို့ကခေါ်သွားမှာပါဗျာကျွန်တော်တို့ရဲ့လမ်းကြောင်းဖွင့်နေကျွန်တော်တို့ဒီတောင်တန်းတစ်ချောင်းမှာဒီလေဒီစားနေကြတဲ့ PDF တွေအားလုံးနဲ့ပကဖတွေအားလုံးကနေကြာမရှိရင်ဖြစ်သွားမှာပါဗျ။အဲဒါကြောင့်မလို့ကျွန်တော်တို့သူတို့ကိုလည်းမယုံကြည်ရတဲ့သူကျွန်တော်တို့ကအဲဒီသူတို့ရဲ့တောင်းဆိုချက်ကိုသဘောမတူလိုက်ပါဘူးဗျ။ကျွန်တော်တို့ကိုတိုက်ရင်ခိုက်ရင်တိုက်ရင်ခိုက်ရင်သူတို့လည်းဆုံကျွန်တော်တို့လည်းပြစ်သူတို့လည်းဆုံကျွန်တော်လည်းပြစ်နေအဲဒီငကပွဲရွာထစ်ကိုသူတို့တက်ဆွဲတဲ့ GDP ကြောင်း
นักเป็นก็วิญญาณที่ตัวยังสุดกว่าเลยเออโกเมตุนี่เนี่ยดีพันสิขันอะไรคลีมาเลยเสียงเนี่ยปัตติปามะเปียวเจมาเลยเขมะโอเคป่ะจ้ะจนเราเนี่ยเปียวเจมาแล้วจนเราดีเสกกองนี่ปิยะเนี่ยปิตะแค่เนี่ยตะดาเนี่ยมาตัวรู้ว่ามันไม่เคยเสียจมาอยู่จ้ะจนเราตัวรู้ก็จะเสกกองที่มีเนี่ยจนเราก็บามันไม่ไม่เคยมีไม่ใช่ป่ะอยู่จ้ะจนเราอคุพันขันเนี่ยคลีมาเลยเสียงก็เลยไม่ไม่เคยมีไม่รู้ป่ะเนี่ยเปลี่ยนรูปไปจมาเลยจ้ะโอเคโกเมตุเอเจตุเวเขมะจนเราเข้ามาสู้ป่ะวัชนาดิสิกาเต็มปะไล่ไปเลยครับเนี่ย